အနုမျိုး၅ပါးထဲမှာအကြောက်ရဆုံးပေါ့နော်နံပါတ်၁ဖြစ်တဲ့ရေပြီးအလွန်ကိုကြောက်ဖို့ကောင်းပါတယ်ပြေးချိန်မရပါဘူးအဲတည်ယူစရာပစ္စည်းယူချိန်မရပါဘူးအရန်ကိုကြောက်ဖို့ကောင်းပါတယ်အနက်နာဆုံးကတော့ဒီလာရှိုးကနေပြီးတော့စစ်ရှောင်လာတဲ့ကျမတို့ရဲ့ဒီစပေးဒုက္ခတွေဒီဟာဆိုရင်ဒီရေပြီးနဲ့ပြန်တွေ့တဲ့အချိန်မှာပို့ပြီးတော့ဒီနစ်နာပါတယ်โอเคအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ PSK channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့15ရက်ကိုလာ2024ရက်နေ့ဒီနေ့မှာကျွန်တော်တို့ဗီဒီယိုလေးပုံကိုကြည့်အောင်ခင်ဗျာအားလုံးကိုကျေးဇူးပါဒီ live show စစ်ဆောင်ဘဝနေပြီးတော့ဒီ7ရက်နေ့မှာစပြီးတော့ရည်ပြီးပြေကြုံရတဲ့အတွေ့အကြုံလေးကိုပြောပြပေးချင်ပါတယ်ဒီ7ရက်နေ့မနေ့ပိုင်းမှာကျွန်မနေတဲ့နေရာလေးမှာဒီညရွာထားတဲ့မိုးရီဟာခြေမျက်စိလောက်ကိုစပြီးတော့အိမ်ထဲကိုဝင်တယ်။အဲ့မှာကျမတို့ကလည်းနေခံမဟုတ်တဲ့အတွက်ကြောင့်အဲ့နေရဲ့အကြောင်းကိုတော်ရုံမသိဘူး။နေခံနေရဘာပြောလဲဆိုတော့ရေရကြီးတက်တဲ့အလွန်အကျွံဆုံးကြီးရင်ဒီပေါင်ရင်လောက်ထိပဲရောက်ပါတယ်ပေါ့။အဲ့ကနေနေမှာမနေ့9:10လောက်ရောက်လာတဲ့အချိန်မှာရေကပေါင်လေလောက်ထိကိုရည်ဒီရည်စည်းတန်လာရည်ဝင်လာတယ်ပေါ့နော်။အဲ့မှာကျမနေရရက်ွက်လေးမှာလာရှိုးကနေစစ်ဆောင်လာတဲ့လူတွေလည်းအများများတယ်။နေခံနေတဲ့ပိုဆိုးရိမ်နဲ့ဒီပစ္စည်းတွေရွှေ့ကြတယ်၊ဆိုင်ကယ်တွေရွှေ့တယ်၊ကားတွေဆိုရင်လမ်းမကြီးပေါ့။မောင်းတင်ကြတယ်။နိုင်တဲ့လောက်ပစ္စည်းတွေတည်ကြတယ်ပေါ့နော်။အဲ့မှာမကြခင်မှာပဲရေကဥတ်တိုင်းလောက်ထိဆိုင်ကယ်တွေမြုပ်သွားပြီးတော့ဥတ်တိုင်းတွေအကုန်မြုပ်သွားတဲ့အချိန်မှာကျမတို့မိသားစုအပါဝင်အဲ့မှာရှိတဲ့အယောက်ကမှရှိတဲ့မိသားစုတွေတော်တော်များများပိတ်မိသွားကြတယ်။ရေစည်းကလည်းအရန်တန်တယ်ဒီရထားတလန်ကနေစီးလာတဲ့ရေတွေကဘယ်လိုခေါ်မလဲဆိုဒီရေကူးတတ်တဲ့လူတွေတောင်မှမလွန်မယုံနိုင်ဘူးမလွတ်နိုင်ဘူးအဲ့လိုမျိုးတွေထိဖြစ်ပါတယ်အဲ့မှာဒီကယ်ဆယ်ရေးအဖွဲ့တွေဆိုတာလည်းရောက်မလာနိုင်ဘူးဘာလို့ဆိုတော့ဒီရေစံကိုပြန်ပြီးတက်လာရမှာဖြစ်တဲ့အတွက်ကြောင့်မလို့ရေစီးကလည်းအရန်တန်တာဖြစ်တယ်မလို့အဲ့ရက်တွေမှာတော့သူတို့လောဆယ်ရောက်မလာနိုင်ဘူးဒီရန်သူမျိုး၅ပါးထဲမှာအကြောက်ရဆုံးပေါ့နော်နံပါတ်၁ဖြစ်တဲ့ရေပြီးအလွန်ကိုကြောက်ဖို့ကောင်းပါတယ်ပြေးချိန်မရပါဘူးအဲတည်ယူစရာပစ္စည်းယူချိန်မရပါဘူးအရန်ကိုကြောက်ဖို့ကောင်းပါတယ်အနက်နာဆုံးကတော့ဒီလာရှိုးကနေပြီးတော့စစ်ဆောင်လာတဲ့ကျမတို့ရဲ့ဒီစပေးဒုက္ခတွေဒီဟာဆိုရင်ဒီရေပြီးနဲ့ပြန်တွေ့တဲ့အချိန်မှာပို့ပြီးတော့ဒီနစ်နာပါတယ်အားငယ်ရပါတယ်ပို့ပြီးတော့သူများတွေထက်ပို့ပြီးတော့စိတ်ညစ်ရပါတယ်တော့ကဖြစ်ရပါတယ်เนาะအခုလောလောဆယ်တော့ကျမပြီးလို့ရအောင်ရောက်နေပါပြီအင်းကျမကိုအဲ့မှာရှိနေတဲ့အချိန်မှာမထွေထွေပွဲယုံကပေါ့เนาะကန်တနီပွဲယုံကအမကျေးဇူးပဲတော့မှမမေ့ပါဘူးဒီရည်ဒီတော့ကြီးနေတဲ့ဇာတဲ့ကနေပြီးတော့တောင်းလို့ပြီးတော့ကျမတို့လာကယ်ခိုင်းနေအသက်ဆုံးပြီးလာကယ်ပြီးတယ်လိုအပ်တာတွေလာပြီးတော့ပူပေးတယ်ကျမဒီနေရာနေပြီးတော့လဲကျေးဇူးတင်တဲ့အကြောင်းပြောချင်ပါတယ်မထွေထွေတို့မိသားစုတို့เนาะအားလုံးလဲဒီမြန်မာနိုင်ငံမှာရှိတဲ့ဂျီဒူပြည်သားတွေအားလုံးကကြည်သုံးပါဝေးပါစေစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ဆုံးနေ့ကြည့်ဗီဒီယိုမိတ်ဆွေများအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးလဲပေးခဲ့ပါဦးခင်ဗျာနောက် channel ကိုလဲ like subscribe လေးလုပ်ခဲ့ပြီးပါဦးเนาะအားလုံးကိုကျေးဇူးပါ